ကိုယ်စိနှုံးသာတွတ်သူတက်တက်သွားတယ်ကျွန်တော်တို့လူရှင်တော်တွေဇာဖို့ဇာရအမှုပညာကြီးကတက်လဲမတက်ရအောင်မတက်ရတဲ့အပြင်ရှော့ပါရှော့နေအဲ့လိုဖြစ်တယ်ဆိုကျွန်တော်ဈေးတက်ရလဲကျွန်တော်ဆိုနောက်ထပ်တယောက်ခေါ်ပါမလို့ကျွန်တော်နဲ့သက်သာတဲ့လူတယောက်ခေါ်ပါမယ်ဟုတ်လားအဲ့သက်သာတဲ့လူတယောက်ခေါ်ပါကျွန်တော်အလုပ်ပြုတ်သွားမရတော့အဲ့တော့ကို့အလုပ်ကလေးလဲမပြုတ်အောင်ခြေကုပ်လေးဖမ်းကုတ်ထားပါတော့အမေသားစုစာဝင်နေတော့လကောင်းသားသမီးတွေပညာရေးတော့တောင်းအဆင်ပြေအောင်ကျွန်တော်လမ်းလျှောက်ရတယ်အများကြီးရှိတာပေါ့အောင်မြင်တဲ့အချိန်တော့အောင်မြင်မှုရတဲ့အချိန်ပေါ့ဗျာရခဲ့ပြီးတဲ့အချိန်နောက်ပိုင်းလူစုကွဲပြီးတော့ဟိုကောက်ကိုတယောက်တည်းလမ်းလျှောက်ရတဲ့အချိန်ကြတော့အဲ့အချိန်မှာလဲတာသမီတွေကအရွယ်တွေလည်းပုံရောက်လာအဲ့ပညာရေးလည်းပုံမြင့်လာခက်ခဲအချိန်အဲ့အချိန်ကမှကြတော့အမေသားစုစာဝင်နေတော့လကောင်းတာသမီတွေပညာရေးတော့တောင်းအဆင်ပြေအောင်ကျွန်တော်လမ်းလျှောက်ရတယ်အများကြီးရှိတာပေါ့ကိုအမှုပညာရှင်တတ်မှတ်တဲ့အမှုပညာရှင်ရှိပြီဗျာထားပါကိုကတကြက်လောက်တတ်မှတ်ထားရရှိပြီမလဲတခါလေကြတော့လဲ85ရွာလောက်နဲ့လမ်းလျှောက်ရတော့ဆိုအလုပ်ဖြစ်ကောင်းပေါ့အဲ့ဒါကလည်းဘာပြန်တွေ့လဲဆိုတော့မိသားစုစာဝတ်နေရင်းနဲ့သာသမီပညာရေးအတွက်ကိုလောက်ရတာပေါ့ဗျာတိုးပေမဲ့အဲ့ဒါကြီးလောက်ရလို့ဟာငါကြီးကဒါကြီးလောက်ရလို့ကွာငါကလှုပ်ကျွေးနေရပါတယ်ဆိုတော့စိတ်တော့မရှိဘူးပီတိဖြစ်တယ်သူတို့လေးတွေကိုပြုစုမြေတော်မြောက်ပေးပြုစုပြုထောင်ပေးရတယ်အဲ့ဒီပီတိအဲ့ဒီပီတိလေးတွေသူတို့တနေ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 ့အောင်ရတဲ့ခါမှာအဲ့ပီတိလေးတွေပို့ပြီးတော့ကျွန်တော်ပင်ပန်းတာတွေအမောပြေတယ်ဗျာကျွန်တော်ချွေးတွေကဟာလားချွေးဆက်တွေပျောက်သွားတယ်ပင်ပန်းတဲ့ချွေးဆက်တွေပျောက်သွားတယ်ဒါလည်းဟိုသာသမီပေါ်ထားတဲ့မိဘညစ်တာပါဟုတ်ကဲ့ကိုစိနှုံးသာတွတ်သူတက်တက်သွားတယ်ကျွန်တော်တို့လူရှင်တော်တွေဇတ်ဖို့ဇတ်ရအမှုပညာကြီးကတက်လဲမတက်အောင်မတက်ရတဲ့အပြင်ရှော့ပါရှော့နေအဲ့လိုဖြစ်ကျွန်တော်ဈေးမတက်တာကျွန်တော်တို့ရှင်းတယ်ဇပ်ဖို့ဆိုင်တဲ့လူရှင်တို့ဈေးမတက်တာဖြစ်နေတယ်အဲ့လိုတက်တယ်အဲကျွန်တော်လည်းတက်တယ်ဖြစ်လာတက်နေတယ်ကိုကမတက်ရဘူးဖြစ်တယ်ဒါပေမဲ့လည်းလုံနေရတာပေါ့ဗျာအဲ့ဒါလုံတော့လုံရတာပေါ့ဒီလိုပဲပေါ့အဆင်ပြေအောင်ပဲလုပ်တယ်ဈေးတက်လို့ရောမရဘူးလားဘယ်လိုမရတာလားဘယ်လိုလုံကြောင်းရကုန်မရတာပါဈေးတက်တာတော့ပေးကုန်မပေးတာဟုတ်ဘာလို့ကျွန်တော်ဈေးတက်ရလဲကျွန်တော်ဆိုနောက်ထပ်တယောက်ခေါ်ပါမလို့ကျွန်တော်တက်တာတဲ့လူတယောက်ခေါ်ပါမယ်ဟုတ်လားအဲ့တက်တာတဲ့လူတယောက်ခေါ်ပါကျွန်တော်အလုပ်ပြုတ်သွားမရတော့အဲ့တော့ကို့အလုပ်ကလေးလဲမပြုတ်အောင်ခြေကုပ်လေးဖမ်းကုတ်ထားပါတော့ဟုတ်လားအဲ့တော့ဟိုပြီးတဲ့ဈေးနှုန်းလေးနဲ့အဆင်ပြေအောင်အဲ့လိုပဲလမ်းလျှောက်ရတာပေါ့ဟောဒီပြက်အလုပ်တော့မဟုတ်ပါဘူးအမျိုးသမီးကရေတော့တော့ကျွန်တော်ရေတော့လည်းအင်တာဗျူးတွေမှာပြောဒီမှာအင်ရှိမှာဆိုင်လေးတည့်ရတယ်ဗျာဆိုင်လေးတည့်ပြီးတော့အဲ့ဒါလေးကတော့ပထမတော့ဝိဘုဆောင်ဆိုင်ကလေးကာမိတယ်လုံလောက်တယ်ပေါ့ဗျာကျွန်တော်ရှာတဲ့ဥစားလေးရတယ်နော်ဒီပက်ဟာပူပေါ့အားလေးတွေခြံသားလေးတွေသို့ပြနောက်ပိုင်းကျတော့ရောင်းရင်းဝယ်ရမကောင်းလာဘူးမကောင်းလာတော့အိုက်ဆိုင်ဖြုတ်လိုက်တယ်ဖြုတ်လိုက်တော့ဘာအလုံးမှတော့မရှိဘူးအခုချိန်မှာတော့အလုံးလို့ဖို့လဲငွေတော့ငွေရင်းရမရှိဘူးလေဟလာလက်ရှိမိသားစုစားပွဲအနေနဲ့ကလေးတွေကျောင်းစင်းနဲ့အားလေးလက်ပတ်အောင်လေးသာလမ်းလျှောက်နေရတာပေါ့ကိုတော့ဟိုငငယ်တည်းကအမှုပညာအလုပ်လုပ်လာတော့လေစက်တန်း3000ကျတယ်သုံးနှစ်ကြာကြာပြီးတော့အဲ16နှစ်သားတဲ့ဇာလိုက်တဲ့ဆလိုက်တဲ့ကဒီအမှုပညာလို့ကုတီလူရအောင်ကျွန်တော်နှလုံးသားထဲမှာလည်းစုတစ်ခုတောက်ထားတယ်။အာဒီအမှုပညာလို့ကတော့တေးသေးလို့သွားမယ်။စူးစမ်းစူးစမ်းနေလည်းဟိုပြည်သူသိလာတယ်လေ။ပြည်သူလက်ခံလာအောင်မြင်လာအမှုပညာဖြစ်လာတဲ့အတွက်အော်ဒီအမှုပညာငါ့ကိုငါစူးစမ်းတဲ့အတွက်သူ့ငါ့ကိုပြောအကျိုးပြုတယ်။ကျိုးပြုတဲ့အတွက်ဒီအမှုပညာလို့ကတော့ကျွန်တော်တဆုံးတိုင်ဒီပဲလို့သွားမှာပါ။အာဒီပင်တော့ဒီပင်ဥစ္စာတော့ထွေထူးတော့မလုံးတော့ဘူး။အခုမှပတ်စံပေါ်ပေါ်စီရှိတော့စီဝိုင်းတက်တက်ခုလှုပ်မယ်ဆိုတော့လှုပ်ရမှာပေါ့အခုကတော့အဲ့လောက်ထိလဲငွေတုံးငွေရင်းမရှိဘူးလေမရှိတော့ဒီအမှုပညာလုံးနဲ့ပဲဆက်လက်ရှင်းတန်နေရအောင်အာဘာလဲလှုပ်ရှားပြီဆိုတော့ကျွန်တော် channel game မှာလွှင့်နေတယ်လေမမေ့စေချင်ဇက်တပင်ဟုတ်ကဲ့ဟုတ်ကဲ့အဲ့ program အစီအစဉ်ကြီးမှာပေါ့သူက15ရက်တခါ live လွှင့်တာလေ live ဖြစ်တာအဲ့ဒါကိုကျွန်တော်ဇက်တိုက်နေဇက်တိုက်တာကျွန်တော်တို့ဇက်ဆရာပေါ့ဟိုကိုဖူးချစ်ချန်နဲ့မှာပဲရိုက်တော့လဲအဲ့မှာဇာတ်ရုံရှိတယ်စတူဒီယိုကနေပါအဲ့မှာရှိတယ်တော့အဲ့မှာပဲရိုက်တယ်ရိုက်ပါအဲ့မှာပဲကတယ်ပေါ့လိုက်လွှင့်တယ်အဲ့ဒီအစီအစဉ်အတွက်ဇာတ်တိုက်နေပါတယ်အရသာတစ်ခုကတော့ဘာလဲဆိုတော့အရင်တော့ကျွန်တော်တို့ဟိုဒါရိုက်ကတယ်ဆိုပရိသတ်ကလည်းသဘောကျတယ်ဒါရိုက်လက်ခုတီးမယ်ဒါရည်မယ်ဒါရိုက်ရည်မယ်ဗျာအဲ့လိုပေါ့အခုကျတော့နည်းနည်းလေးတော့ဟိုရည်တန်တော့မကြောက်ဘူးဟုတ်လားအော်လိုက်ကတယ်ဆိုပေမဲ့ဟိုရည်တဲ့လူကလည်းတီဗီရှိပဲထိုင်ကြည့်ရယူလဲရည်ပါလေအဲ့ဒီစားလေးနည်းနည်းလေးအရသာလေးဟိုကတော့ချက်ချင်းအရသာလေးခံစားရတယ်ဗျာအရင်မဲ့ဆိုလို့ရင်မဲ့ငုံမဲ့ဆိုလို့ငုံမဲ့လက်ခုပ်တီးမဲ့ဆိုလို့လက်ခုပ်တီးမဲ့အဲ့ဒီအရသာလေးတော့နည်းနည်းလေးပါခွာရတယ်
ဒါပေမဲ့ accept ပြေပါတယ်ဒီလိုပဲဟိုအနုပညာအလုပ်တစ်ခုလုပ်နေရတဲ့အတွက်ပျော်နေတာပေါ့ဟုတ်ကဲ့ကျွန်တော်တို့အချင်းအကြာကြီးအစဉ်အဆက်အားပေးကြတယ်ကျွန်တော်တို့ရဲ့ကျေးဇူးရှင်ပရိသတ်ကြီးအထူးလည်းအမြဲတမ်းလည်းကာရဝထားပါတယ်အမြဲတမ်းလည်းကာရဝပါတယ်ကျေးဇူးတွေကြီးမားပါတယ်ပရိသတ်ကျွေးတဲ့ထမင်းနဲ့ကျွန်တော်ကိုဝိုင်းချက်နုပညာသမားတွေတက်ရှင်နေရတာပါကျွန်တော်တို့ရဲ့အသက်ရှင်တန်မှုလေးတွေဆက်လက်ရရှိအောင်ကျွန်တော်တို့အသက်ရှူပေါက်လေးတွေဆက်ပြီးတော့ချောင်းကျွန်တော်တို့အားပေးပါကျွန်တော်တို့မိတ်မသွားပါနဲ့ကျွန်တော်တို့ကျေးဇူးရှင်ပရိသတ်ကိုလည်းကျွန်တော်အမြဲတမ်းမမေ့သောဂါရဝတရားမမေ့သောသတိရခြင်းများစွာဖြင့်အမြဲတမ်းဂါရဝပြုနေပါတယ်အထူးသောကျေးဇူးရှင်ပရိသတ်အားလုံးချမ်းသာကိုယ်စိတ်မြဲပါစေခင်ဗျာ